ဒါတော့နောက်တစ်ချိန်စက္ကန့်ထပ်ပြီးတော့ရှာမယ်ပေါ့နော်986ဗါလေတလားတာထမေးဖို့ကောင်းပြီစိတ်တွေဝယ်ရလို့900 โอเค အောင်မြင်ဖို့လမ်းကြောင်းကြီးသွားမယ် ကြပါဦး တကွဲရဲ့ မပါလို့တစ်ခါညှိလိုက်ကွာဟောရောက်ပကီ ပကွီတို့စကင်မရှိဘူးစကင်ရှိရင်မင်းအကောင် ဘာဒီကငါထိုင်45ကန်ကောင်းနေပြီ ဒီကနှစ်ခါကြီး ဒီနေ့ကကန်ကောင်းနေနေ ရောက်ဒီမှာ45 20နဲ့ရောက်100တော့ပြည့်တယ် တရားကြော်ရလေ 930နှစ် ဟုတ်လား ပြည့်သွားပြီ 10ချိန်တော့မလို့တော့ ပြည့်သွားပြီ 10ချိန်တော့မလို့ 4ချိန်တော့ထက်လဲတော့ရပြီ ပြည့်သွားပြီဟုတ်လားမတော့တထောင်ရမယ်ပြည့်သွားပြီလေ မပြည့်သေးဘူးတဲတဲလေးပဲကျတော့ ဒါပဲလေဒါပဲလေ50ပဲလေ 50ပဲလေ 50နှစ်ခါလိုက်လိုက် ဟဲ့ဘာရသေးလဲမသိ တော့ရသေးတယ် ဒီမှာအိဗန်ဈေးဆိုင် ဟမ် ဟုတ်တယ်အဲ့မဟုတ်သေးဘူးလိုသေးရဲ့နည်းနည်းလိုသေး လေးပဲလို့တော့နော် နောက်တဲ့ငါ4ကလည်း4ကလည်း ဤဆက်ဆက် လေးလေးကလေးလိုက်50 ကဲ 4ကအာတက်ကောင်းဒီပါလေဆိုပါလေရုပ်ရည်နှစ်ကောင်တော့ အေး45ကြီးလေ45 အမှပဲ ပြီးသွားပြီ စနေ ကြည့်ပါပြီ920 950မဟုတ်လား 920 အာ လာ တကယ် တဲ ဘိုးဆွေတော့တကွယ်စကင်ယူပါတော့မယ်ဖြစ်ပါတယ် အများကြီးပြပါနော်မစိန်အများကြီးကြံနေတယ် ခေါ်ရတာရော သူကန်အောင်ကတရားကြီး45ကြီးပဲထက်ထက်ရတယ်တန်အောင်ကတော်တန်အောင် ညောစိတ်ဒီမှာရော9တော့မလဲလဲဟိုငါကျဲတယ်ကွာ ဘာမှတော့မလဲရတယ်ကောင်းပါပြီ ပြောရေးတိုင်းဝယ်လဲတော့ ယူလိုက် ယူလိုက်တော့လေ လီဇာမင်းစစ်တာလည်းခေါ်တဲ့တာငါဖေးဖေးလေးပဲကြိုက်ပါ ယူလိုက်အော်ဒီဘက်နေစား ဘလို့ဝဲဆိုရော အော် ခါမွယ်ဘူးတော့ကြောင်မြောက် ယာယီလက်ဆောင်ပေးရနေရှင်နေယာယီ ဒီကောက်ပို့ပြီလေ လာတယ်ကဲတိုက်ရကွာ โอเค လာတော့ မလေးကုန်ပြီးထမင်းဘိုးတလားစားပဲ အော် တော်သေးရွာစိတ်900မတုံးလိုက်ရအောင် ဟုတ်တယ်မကန်တော့ကောင်းအဲ့45ထက်ရကောင်းပါ လာတော့အတူကြီးကန်လာ Damn bro yeah okay ပါ